ဒီမှာနိုင်ငံတပင်ပညာရှင်များစေယုံတပင်ခွန်ကြီးလူမှုစောင့်ရှောက်ရေးရှင်ကော်မတီရဲ့ဒီနေ့လာရောက်ပြီးတော့မျက်စိလူတိုင်းရင်ခန္ဓာမှာအားလုံးတက်တက်ကြွကြနဲ့ဝမ်းမြောက်ဝမ်းသာစွာမြင်တွေ့ရတဲ့ပြည်တော်အားလုံးလည်းမေတ္တာအဲထားပြီးတော့အားလုံးလည်းကျေးဇူးတင်နေကျွန်တော်တို့တပင်အတွက်ကုစားပြုလူတွေလှုပ်ရှင်နေဆိုတော့ဟိုတယောက်တည်းလူတိုင်းတပင်အတွက်ကုစားမပြုဘူးလေ အဖွဲ့စည်းလိုက်လူတန်းမှာတပင်အတွက်ကုစားပြုတယ်လို့ပြတာတော်တော်ဝဲပဲတပင်အတွက်အဖွဲ့စည်းတဲ့လူတန်းမှာကျွန်တော်တို့ဖွဲ့စည်းလိုက်အုပ်လက်ကြီးဆုလက်ကြီးလူတန်းမှာဆိုပြီးတော့ကျွန်တော်ပြောတော့တို့ကလက်ခံတယ်ကျွန်တော်တို့တပင်လူကူကျွန်တော်တပင်လူကူမှာလည်းဒုတိယဥက္ကဋ္ဌဆိုတော့ကျွန်တော်လူကူတွေအားလုံးကိုလည်းကျွန်တော်ပြောပြတယ်အဲ့မှာတို့ကလက်ခံတယ်အဲ့ဒါဆိုလို့ရှင်တော့ပရိသတ်တွေပါက
တော်လူတစ်ခုမှစုံတာကျွန်တော်ဗမာချင်းတို့ကမိမိရဲ့မုံတွေတဲ့သူတို့ရောက်လာပြီကျွန်တော်လည်းဆက်တွေ့တယ်ဒီတခါကျွန်တော်မျက်ကြည်လာလူတိုင်းမင်းမို့အတွက်လက်ပွဲမှာသူတို့ရောက်လာသူနဲ့ကျွန်တော်နဲ့လူကိစ္စနဲ့ပတ်သက်ပြီးမှဆယ်လီဘရေးနဲ့ကျွန်တော်အများနဲ့စုံအဲ့ကျွန်တော်ရဲမင်္ဂလာရှိအခုလို့လာရောက်ပြီးတော့တွေ့ဆုံနေတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကြအင်းတော့တခါမှမလုပ်ခဲ့ဘူးပြပြနဲ့ပြောပြောလာတယ်ပေါ့ပြောလာပြီးတော့အခုဆိုရင်တရားဆိုရင်ကျွန်တော်ကိုရဲ့ကိုခံကနာကူမှာရှိတဲ့အရာတစ်ခုကိုလူနိုင်ချင်းဆိုတော့ပို့ပြီးအရင်တော့ကလည်းအလူများစွာလုပ်ခဲ့ဘူးတဲ့ဒီလိုကုသိုလ်ရတဲ့အလူတွေကဒီကအရန်ကိုတတ်မှုရှိရောဒီဖွဲ့စည်းပေါ်ပေါက်လာတာနဲ့ဒီကလှူခွင့်ကြုံတာနဲ့ကညာတက်နေဆန်ဆန်နဲ့ကောင်းတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီဟာကိုတက်နေတဲ့အရာလေးနဲ့ writer လုပ်ငန်းကိုလုပ်သွားမှာပါခင်ဗျာကျွန်တော်ကငကိုရဲ့မျိုးလုံးမကောင်းဘူးမျိုးလုံးအဲ့လိုပေါ့နော် miss light တွေထိုးတာများတော့အခါကြတော့ကျွန်တော်တို့ကျွန်တော်သမီးသမားရေပူဆိုးတယ်အဲ့လိုဒဏ်ရာလေးရတတ်တယ်ပေါ့နော်အဲ့ဒါအခါကြလို့ရှင်ပြီးတော့ကိုအရင်တော့ပြုတ်ခဲ့တဲ့ကုသရောက်ဒီလိုမပြန်ဒီလိုလှူလိုက်တဲ့ခါကြနောက်ဘွားကြလို့ရှင်ကိုပြန်ကောင်းပါသေးတယ်ဆန္ဒလေးကိုကိုလည်းဖြစ်မိတယ်ပြီးတော့ကိုဘောက်တယောက်တည်းသွားလှူလဲရတယ်ဒါပေမဲ့အဖွဲ့စည်းပေါ်လာတဲ့ချိန်နဲ့ဟိုကိုခန္ဓာကိုအများပီတိဖြစ်တယ်ဒါကြောင့်ဒီဘွဲ့အကိုစိတ်ကိုမြင်မြန်ပေးလိုက်ရတာပေါ့နော်အဓိကကိုခန္ဓာကိုမှချွင်းနေရလဲမျိုးလုံးပဲအုံမျိုးလုံးကစပြီးတော့လှူရတယ်ဆိုတော့ပို့ပြီးတော့ဂုံလိုက်ရှိအချက်တွေလက်ရှိပါတယ်ခင်ဗျာကျင်းညာအောက်ပါလို့ရှင်ဒီလူတန်းမှုကတော့ဦးချန်းတို့ရဲ့ဘဝအမိုက်မောင်ခွင့်ရအလင်းကိုဆောင်မယ်ဆိုတော့ဒီမဒီနောက်တမလွန်ရဲ့အထိပြောင်းလဲချက်ကြီးစွာတဲ့ဖြစ်မိပါလေပြီးတော့မိမိရဲ့ခန္ဓာကိုယ်ကိုလဟတ်တမဖြစ်တော့ဘင်းနဲ့ပိဆက်ခွင့်ရခဲ့တဲ့အတွက်ကြောင့်အနိုင်စာမရှိပီတိတွေဖြစ်ခဲ့ရပါတယ်။တပင်ဟာတိုင်းပြည်တပင်မှာမရှိလို့မရပါဘူး။တပင်ဖြောက်လို့မရဘူး။တပင်ဖြောက်သွားတဲ့တိုင်းပြည်မရှိဘူး။ကဘာစတီလာကလေးကဒီစိတ်ရတက်ကြွမှုဟာတပင်ရဲ့အခြေခံတစ်ခုပဲ။တော့သူများတိုင်းပြည်မှာသူတို့တပင်ကိုကဘာတိအောင်တွန်းတင်ကြတယ်။ဦးချန်ကြားဦးတယ်ပေါ့နော်။Broadway ဇက်ခုံကြီးဇက်ယုံကြီးကိုကြည့်ဖို့ရတဲ့ချစ်သူကိုအော်နှစ်စီပန်းတပွင့်လက်ဆောင်ပေးတာထက် Broadway ဇက်ယုံကြီးရဲ့လက်မှတ်တစ်စောင်ဝယ်ပေးနိုင်ခြင်းဟာအဲ့ချစ်သူရဲ့လေးစားယုံကြည်မှုပိုရတယ်ဆိုရဲစကားတစ်ခုကိုကိုကြီးဥညုံဝင်းကပြောပြပါတယ်အဲ့လူဘောကဘာကြောင့်လဲသူတို့ဘာကြောင့်တိုးတက်ကြကြလဲသူတိုင်းပြည်ကိုကဘာတိအောင်သူတို့နိုင်ငံတော်ကအကြည့်ကြရမြေတော်မြောက်ပေးကြတယ်ငါတို့တိုင်းပြည်ကိုလာခဲ့တင်မွန်နယ်လည်းလာခဲ့လေရင်နယ်လည်းလာခဲ့လာကြည့်တိုင်းပြည်ရဲ့ဟောပေါ့တိစီရစုံနေကြတယ်မှာယဉ်ကျေးမှုအစိုးအကတွေငါတို့မှာဘလောက်ခန်းအောင်လှုပ်ထားလဲဆိုတာလာကြည့်ဆိုတဲ့ဟာဒီနဲ့သူတို့တိုင်းပြည်ကိုတွန်းအားပေးခဲ့တော့ကြောင့်သူတို့တိုင်းပြည်ကတပင်တဲ့တွေဟာဂုံယူစရာတွေဖြစ်ခဲ့ကြတယ်အဲ့ဒါတွေကိုဦးချန်းတို့မှာနှစ်ပေါင်းများစွာအားကျခဲ့ရတာအဲ့ဒီဘဝလေးတွေဘယ်တော့လာမလဲလို့ညှော်နေတယ်အခုဆိုရင်မီဒီယာတွေရဲ့တွန်းအားပေးမှုကြောင့်ဦးချန်းတို့ရဲ့ခေါင်းဆောင်ခေါင်းရွက်တွေရဲ့ကြိုးစားမှုကြောင့်လူတွေကတပင်ကိုအားကြီးစိတ်ဝင်စားလာကြပြီအဲ့တော့တပင်ရဲ့အနာဂတ်ကတော့အားရှိစေချင်ကိုယ်တင်တဲ့အကြောင်းအရာကိုတွေးပြီးပြည်ရင်ပြည်နာမောရာတိတ်မရှိတော့ဘူး။အခုရတဲ့နေရာပေါ်ကိုကျွန်တော်လည်းနည်းနည်းတော့အသက်ကြီးအောင်တော့ပြောင်းပါဦးဒီမော်ဆန်းလုံးလုံးပေါ်ပြီးကြီးသေးတဲ့တာဝန်ယူရတယ်ပေါ့။သူပြောပါတယ်။အဲ့ဒီမော်ဆန်းလုံးရတာဝန်နဲ့မထိုက်တော့ထိုက်ထန်လို့လူကြီးရင်းနဲ့ဒါဥပဒေတော်ကိုယူရတာဖြစ်ပါ။ကျေးဇူးများအောက်ပါလို့ရှင်ကျွန်တော်တပင်မြန်မာနိုင်ငံတပင်ပညာရှင်များအစည်းအဝေးပေါ်ပေါ့ဗောနော်အဲ
ထပ်မံပြီးတော့ဖွဲ့စည်းလိုက်တဲ့လူမျိုးလူငန်းတွေအရှင်ဟုံးနဲ့လုပ်နေအောင်ဆိုဖွဲ့စည်းလိုက်တဲ့တပင်းလူမျိုးကူညီစောင့်ရှောက်ရေးကော်မတီရဲ့ပထမကြိမ်မျက်ကြည်လွားလူဒန်းပွဲဖြစ်ပါတယ်။အဲတက်ရောက်လာတယ်ဆိုတော့ဟိုဝမ်းမြောက်ချောင်းရေနောက်ညီညွတ်မှုလည်းပြသခြင်းနဲ့နောက်ကျွန်တော်တို့ရဲ့အလှူအတွက်အဲဝမ်းမြောက်စွာနဲ့ရောက်ရှိလာတာပါ။ကျွန်တော်မန္တလေးမှာမျက်စိစီဦးမှာလှူထားပြီးသားပါ99ခုနှစ်ကမှတ်မှတ်ရလှူထားအခုချိန်ထိလည်းအဲဒီဟာလေးကကျွန်တော်စီမှာတင်စီထားပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မရှိတော့တဲ့ချိန်တည်ဆုံးသွားတဲ့ချိန်မှာတော့အဲဒီရဲ့လှုံထုံလုံးလေးရပေါ့အဲလွန်တဲ့နေရာမှာအသုံးပြုပါနောက်မျက်ကြည်လောကနေတစ်ဆင့်အဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ပါလိုအပ်သလိုသုံးလို့ရအောင်အထိအားလုံးရည်ရွယ်ထားကြပါတယ်အဲ့ဒါလည်းထပ်လုပ်ပါ